မင်္ဂလာမနက်ခင်းပါရှင်နေပြည်တော်မိုးလေဝသနဲ့ဆလာပြည်တာညွှန်ကြားမှုအစည်းအဝေးမှာ2024ခုနှစ်စက်တင်ဘာလ16ရက်နေ့မနက်9:00နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့မနက်6နာရီခွဲအချိန်တိုက်ထွာရရှိခဲ့တဲ့အနှိမ့်ဆုံးကုချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖဲ့မရရှိတဲ့ပုံရံဘင်္ဂလားပင်လယ်ရောအနောက်အလယ်ပိုင်းနဲ့အနောက်တောင်ပိုင်းတို့မှာတိမ်တိမ်တိမ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်ရောတို့မှာတည်ထူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့တနင်္သာရီတိုင်းဒေသကြီးမှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်းရရှိပြီးကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်တိမ်တိမ်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်အခုမြင်တွေ့နေရတဲ့တိမ်တိုင်းကြီးကတော့အရှေ့တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖုန်းမွန်နာရဲ့ပြည်ပင်ကကြောင့်ပဲဖြစ်ပါတယ်အဆိုပါတိုင်ဖုန်းမွန်နိုင်ပြည်ပင်ကအနောက်မြောက်ဘက်သို့ရွေ့လျားနိုင်ပြီးတရုတ်နိုင်ငံအရှေ့ပိုင်းကမ်းခြေကိုရှန်ဟိုင်းမြို့အနီးမှာဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုတွေ့မြင်နေရတဲ့ပုံကတော့အာကောင်နဲ့မွန်နိုင်ငံရဲ့လဲချောက်ပြမြေပုံပဲဖြစ်ပါတယ်။ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာချက်များအရအိန္ဒိယနိုင်ငံအနောက်ပင်္ဂလားပြည်နယ်ကုန်းတွင်းမှဒေသများမှာဖြစ်ပေါ်နေတဲ့အာကောင်နဲ့မွန်နိုင်ငံကအနောက်မြောက်ဘက်သို့ဖြင်းပြစွာရွေ့လျားခဲ့ပြီးဆက်လက်တည်ရှိနေပါတယ်။အဆိုပါအာကောင်နဲ့မွန်နိုင်ငံကအနောက်မြောက်ဘက်သို့ဖြင်းပြစွာရွေ့လျားနိုင်ပြီးနောက်12နာရီအတွင်းမွန်နိုင်ငံအဖြစ်သို့အာရွာသွားနိုင်ကနောက်36နာရီအတွင်းအိန္ဒိယနိုင်ငံကုန်းတွင်းမှဒေသများကိုဆက်လက်ဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမုတ်တုံလေအာတင်တင်မှာအာကောင်နေပါတယ်။မြမပင်လယ်ပြင်မှာမြမကယ်ရန်တျောင်းနဲ့ကဲလွတ်ပင်လယ်ပြင်တို့မှာတခါတည်းရဲ့မုတ်တက်လေးပင်များကြာရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြည့်နိုင်ပါတယ်။မုတ်တက်လေးပင်ကြာစဉ်ရေပင်မြေပင်လေးအားတနားကိုမိုင်30မှ35မိုင်ထိတက်ခတ်နိုင်ပါတယ်။လှိုင်းမြင်မှာမြမကယ်ရန်တျောင်းနဲ့ကဲလွတ်ပင်လယ်ပြင်တို့မှာ9ပင်မှ9ပင်ကဲရှိနိုင်ပါတယ်။ဒီကနေ့ညနေထိခံမဲချက်များအနေနဲ့ကတော့ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကွက်ကြကချင်ပြည်နယ်စကမ်းတန်းဒေသကြီးအောက်ပိုင်းမကွေးတန်းဒေသကြီးမန္တလေးတန်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနဲ့ပဲခူးတန်းဒေသကြီးတို့မှာနေရာကျဲကျဲစကမ်းတန်းဒေသကြီးထက်ပိုင်းရှမ်းပြည်နယ်အေရဒေသကြီးနဲ့ရခိုင်တန်းဒေသကြီးတို့မှာနေရာစစ်စိမ်နဲ့ရခိုင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီဒေသကြီးတို့မှာနေရာအနှံ့ပြားမှုတစ်ချုံရွာပြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြာမှုထိချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြာမှုထိချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ33ဒီဂရီဆယ်စီယပ်97ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေဒီမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းနေရာကွက်ကြာမှုထိချုံရွာပါမယ်အမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကပလီပင်လယ်ပြင်နဲ့ပင်ဂလာပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအာတင်တင်မှာအာကောင်းနေပါမယ်အာကောင်းနဲ့မုန်တိုင်းရဲ့တည်င်အာကောင်းနဲ့မုန်တိုင်းရဲ့အရှိနေဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုက်ထွာချက်များအရာအိန္ဒိယနိုင်ငံအနောက်ဘင်္ဂလားပြည်နယ်ကုန်းတွင်းပိုင်းဒေသများတွင်ဖြစ်ပေါ်နေတဲ့အာကောင်းနဲ့မုန်တိုင်းငယ်ဟာအနောက်မြောက်ဘက်သို့ဖြင်းပြစွာရွေ့လျားခဲ့ပြီးဆက်လက်တည်ရှိနေပါတယ်။နောက်36နာရီအတွင်းခံမှန်းချက်အဆိုပါအာကောင်းနဲ့မုန်တိုင်းငယ်ဟာအနောက်မြောက်ဘက်သို့ဖြင်းပြစွာရွေ့လျားနိုင်ပြီးနောက်12နာရီအတွင်းမုန်တိုင်းငယ်အဖြစ်သို့အာရွာသွားနိုင်ကနောက်36နာရီအတွင်းအိန္ဒိယနိုင်ငံကုန်းတွင်းပိုင်းဒေသများကိုဆက်လက်ဖြစ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။တတိပိနိုးစော်ချက်အဆိုပါအာကောင်းတဲ့မုန်တိုင်းငယ်ရဲ့အချိန်ကြောင့်ယနေ့နက်မှနောက်24နာရီအတွင်းရခိုင်ပြည်နယ်တွင်နေရာအနှံ့ပြားမိုးထချုံရွာပြီးနေရာကွက်၍မိုးကြီးနိုင်ကစကိုင်းတန်းဒေသကြီးမကွေးတန်းဒေသကြီးနဲ့ရှမ်းပြည်နယ်တို့တွင်နေရာကျဲကျဲမှနေရာစိတ်စိတ်မိုးထချုံရွာပြီးမိုးသည်းထည့်ခြင်းများဖြစ်ပေါ်နိုင်ပါသည်။မြဝကျွန်းမော်ရခိုင်ကယ်ရန်တျောင်းနဲ့ကဲလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလှိုင်းတင်တင်မှလှိုင်းကြီးနိုင်ပါသည်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေယာဉ်တနအေကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာမြဝကျွန်းမော်ရခိုင်ကယ်ရန်တျောင်းနဲ့ကဲလွတ်ပင်လယ်ပြင်တို့တွင်9ပေမှ9ပေခန့်ရှိနိုင်ပါတယ်။အကြံပြုချက်တို့ဖြစ်ပါ၍အကောင်းတဲ့မုန်တိုင်းငယ်ရဲ့အချိန်ကြောင့်မိုးသည်းထည့်စွာရွာသွန်းခြင်းနဲ့အတူ
လေပြင်းတိုက်ခတ်ခြင်းရုတ်တရက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးအန္တရာယ်များဖြစ်ပေါ်နိုင်မှသဖြင့်ကုန်းမြင့်ဒေသအနီးတွင်နေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်နှင့်မြင့်ငယ်ချောင်းငယ်များအနီးတွင်နေထိုင်ကြသူများအနေဖြင့်ရေကြီးရေလျှံမှုများကိုကြိုတင်သတိပြုနိုင်မှရန်နှင့်ပြည်တွင်းလေကြောင်းပြန့်သန်းရေးမြဝကျွန်းမော်ရခိုင်ကဲရဲတစ်လျှောက်နဲ့ကဲလွပင်လေပြင်းတို့ရှိကန်နီကန်ဝေးငါးဖက်ရည်ရည်များတင်မောများအနေဖြင့်လဲကျူတင်သတိပြုနိုင်ပါရဲ့အတိပေးနှိုးစော်အပ်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြအကျမ်းမှဆက်လာကြပါစီရှင်